အားလုံးပဲမင်္ဂလာပါရှင်ချိုကုကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျွန်မဒီနေ့ချက်ပြမယ့်ခင်းလေးရတော့ချက်ရလဲလွယ်ကူပြီးတော့အရသာရှိတဲ့ခရမ်းသီးနှံဟင်းလေးတစ်ခွက်ပဲဖြစ်ပါတယ်ရှင်အားလုံးပဲ like ပါကြည့်ရှုပေးကြပါဦးနော်ဟုတ်ကဲ့အရင်ဆုံးအိုးပူလာပြီဆိုရင်တော့စီထည့်ပါမယ်ရှင်စီကိုနည်းနည်းလေးများများထည့်ပါမယ်ရှင်ပြီးရင်တော့ကြိတ်ထားတဲ့ကြက်သွန်ဖြူကြက်သွန်နီထည့်ပါတယ်ရှင်ကြက်သွန်ဖြူကြက်သွန်နီကိုလည်းနည်းနည်းများများလေးပေါ့နော်ခရမ်းသီးနှံမှာဖြစ်တဲ့အတွက်နည်းနည်းများများလေးကြိတ်ရပါမယ်ရှင်ပြီးရင်တော့စနွေးမှုတ်ကလေးထည့်ပါမယ်ဟုတ်ကဲ့ပြီးရင်တော့တေချာလေးမှွေပေးပါမယ်ရှင်တေချာလေးမှွေပြီးတော့စီကိုကြာလေးတက်ပေးရပါမယ်ရှင်ဟုတ်ကဲ့စက်သွန်လေးတွေနွမ်းသွားပြီဆိုရင်တော့ကျမတို့ငရုတ်သီးအစိမ်းမှုတ်ထည့်ပါတယ်ရှင်ဒီနော်တေချာလေးမှွေပြီးတော့စီကိုကြာလေးတက်ပေးရပါမယ်ရှင်ဟုတ်ကဲ့ဒီဟင်းလေးကတော့နော်ချက်ရတာလေးလွယ်ကူတယ်အရသာလည်းရှိတယ်ဟင်းလေးတစ်မျိုးဖြစ်ပါတယ်ရှင်ပြီးရင်တော့ပဇွန်ကြောင်းမှုတ်တွေကျွန်မထည့်ပါမယ်ရှင်အကုန်ကြလည်းတက်တာပါတယ်ရှင်ဒီနော်တေချာလေးမှွေပြီးတော့အနံ့လေးမှွေးနေတဲ့အထိစီတက်ပေးရပါမယ်ရှင်ပြီးရင်တော့အရသာအတွက်ငပြားကြီးထည့်ပါမယ်ပြီးရင်အချိုမှုတ်ကလေးထည့်ပါမယ်ရှင်ပြီးရင်တော့တေချာလေးမှွေပေးပါမယ်ရှင်ပြီးသွားရင်တော့ငရုတ်သီးစိမ်းလေးထည့်ပါမယ်ရှင်ငရုတ်သီးစိမ်းထည့်ချက်တဲ့အခါကျတော့ပို့ပြီးတော့အဆက်လေးလည်းပါမယ်နောက်တစ်ခုကကြတော့အနံ့လေးလည်းမှွေးတာပေါ့ရှင်ရှမ်းနန်တို့ဘာလို့ရှိရင်လည်းထည့်ချက်လို့ရပါတယ်ရှင်ပြီးရင်တော့ခရမ်းသီးအဖြူထည့်ပါမယ်ရှင်ကျမတော့ခရမ်းသီးကိုဒီထောပတ်ခရမ်းသီးခေါ်တာပေါ့နော်သူတို့အဖြူပေါ့အဖြူကိုထည့်သုံးပါတယ်ရှင်တချို့ကြတော့လေခရမ်းရောင်လေးထည့်သုံးကြပါတယ်ရှင်ဒီအဖြူလေးကတော့ပို့ပြီးတော့ဒီခရမ်းသီးနှက်တဲ့အခါမှာနူးလွယ်တယ်အီလေးနဲ့ပို့ပြီးတော့စားလို့ကောင်းတယ်ရှင်ပြီးတော့နွမ်းအောင်လို့ကြာလေးမှွေပေးရပါမယ်ရှင်ပြီးသွားရင်တော့ကျမတို့ရေထည့်ပြီးတော့နှက်ပေးရပါမယ်ရှင်ခရမ်းသီးလေးတွေနူးဤသွားအောင်လို့ရေလေးနည်းနည်းထည့်ပြီးတော့
အဖုံးအုပ်ပြီးတော့နှက်ပေးထားပါမယ်ရှင်ပြီးသွားရင်တော့အဖုံးလေးအုပ်ထားပါမယ်ရှင်နည်းနည်းလေးဆူလာပြီဆိုရင်တော့ပြန်ပြီးတော့တစ်ဖက်လှန်ပေးရပါမယ်ရှင်နူးအောင်လို့ပေါ့နော်ခရမ်းသေးလေးတွေကိုနေရာပြန်ပြီးတော့ချပေးရပါတယ်ရှင်စက်တုံအဖြူနေများများသုံးတဲ့အတွက်အနှစ်ကလည်းများတော့ဒီထမင်းစားတဲ့အခါမှာပေါ့နော်နယ်ပြီးတော့ဆိုင်အရန်အရသာရှိပါပြီရှင်ပြီးသွားရင်တော့ကျွန်မအရသာလေးနည်းနည်းမြည်ကြည့်ပါမယ်ရှင်ဟုတ်ကဲ့အရသာလိုတဲ့အတွက်စားလေးထည့်ပါတယ်ရှင်ပြီးရင်တော့တေချာလေးပြန်ပြီးတော့မှွေပေးပါမယ်တေချာလေးပြန်ပြီးတော့မှွေပေးပါမယ်ပြီးသွားရင်တော့အဖုံးလေးအုပ်ထားပါမယ်ရှင်နည်းနည်းလေးဆူလာပြီဆိုရင်တော့ပြန်ပြီးတော့တစ်ဖက်လှန်ပေးရပါမယ်ရှင်နည်းနည်းလေးခရမ်းသီးလေးတွေဤလာပြီစီလေးလည်းပြန်လာပြီဆိုရင်တော့ဒီအရသာရှိတယ်ကုန်ကြစရိတ်လည်းသက်သာတယ်ခရမ်းသီးနှံဟင်းတစ်ခွက်ရပါပြီရှင်ဟုတ်ကဲ့အခုလိုကျမရဲ့ဗီဒီယိုလေးကိုအဆုံးထိပြီးအောင်ကြည့်ရှုပေးတဲ့တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်ကျမရဲ့ဗီဒီယိုလေးကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်